ဲဘူးခါမှာဆိုရင်ကျွန်တော်တို့ကြာသာပရိသတ်သမီးများအတွက်တပတ်တာအတွင်းကန့်ကြမအောင်တဲရောနမိတ်များနဲ့လမ်းညွန်မှာဖြစ်ပါတယ်။ဟာလာ24ရက် AB လ2022တနင်္ဂနွေနေ့ကနေစပြီး30ရက် AB လ2022စနေနေ့ထိတပတ်တာကန့်ကြမအောင်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့ကြာသာပရိသတ်သမီးများရဲ့ကန့်ကြမကပ်ပြားလေးကိုကြည့်လိုက်ကြရအောင်။ကဲဒီကပ်ပြားလေးကတော့ကြာသာပရိသတ်သမီးတွေကြားရောက်တဲ့ကန့်ကြမကပ်ပြားနမိတ်ဖြစ်ပါတယ်။အဲ့တော့နံပါတ်အားဖြင့်ဆိုရင် 71 မနုဇာယီကပ်ပြားလေးပါနံပါတ် 71 မနုဇာယီကပ်ပြားလေးပါအဲ့တော့ကြာသာပရိသတ်သမီးများတပတ်တာမှဆိုလို့ရှိရင်တဲ့ဟုတ်လားတပတ်မှဆိုလို့ရှိရင်လဲကောင်းတာတပတ်မှဆိုရင်လဲဆိုးတာဒါမျိုးတွေဖြစ်တတ်တယ်အဲ့တော့ဟုတ်လားမှန်ကန်မှုအတွက်ဆုံးဖြတ်မှုအတွက်တွေဖြစ်တတ်တယ်ပေါ့တပတ်တာတွင်းမှာမဖြစ်မနေဆုံးဖြတ်ချက်ချရမယ်ကိစ္စတွေပေါ်လာမယ်ဝင်လာမယ်ဟုတ်လားဘသူဘက်ကမှန်တယ်ဘသူဘက်ကမှားတယ်ကိုယ့်ဘက်ကမှန်တယ်သူ့ဘက်ကမှားတယ်စသဖြင့်ဒီလိုပေါ့မြတ်တရားမှန်ကန်ရေးကိစ္စတွေအတွက်ဆုံးဖြတ်ရမယ့်ကိစ္စတွေပေါ်ပေါက်လာလိမ့်မယ်တဲ့အဲ့တော့တစ်ဖက်မှာဆိုလို့ရှိရင်လည်းအတိုက်အခိုက်ပေါ့ဒီအတိုက်အခိုက်ကလည်းတခြားကိစ္စတော့မဟုတ်ဘူးဟုတ်လားမြတ်တမှုအရေးအတွက်ဟုတ်လားအတိုက်အခိုက်လိုဟာမျိုးတွေဖြစ်တတ်တယ်တဲ့တပတ်တာအတွင်းမှာဆိုလို့ရှိလို့ရှိရင်ကိုကလမ်းမှန်ကမ်းမှန်မြတ်မြတ်တာတာဘယ်အရာအောင်မဆိုးအရာကိစ္စတော်တော်များများမှာလောက်ကင်ဆောင်ရမယ်ဆိုရင်ကောင်းတယ်တပတ်တာအတွင်းမှာဆိုလို့ရှိရင်မတော်တဆထိခိုက်ဒဏ်ရာရတာလေးတွေကြုံတတ်တယ်เนาะအဲ့တော့ကိုကလည်းရန်စတာမျိုးအတိုက်အခိုက်ဖြစ်အောင်လုပ်တာမျိုးမလုပ်ရသလိုသူများတကာကဟာလာလုပ်ပြီဆိုရင်လည်းကိုကဟာလာတွေးဖီပြီးတော့ဒီခံပြီးရှောင်လိုက်တာပိုကောင်းတယ်အာသူကလည်းအတိုက်အခိုက်ဖြစ်လို့ကိုကလည်းအတိုက်အခိုက်တွေဟာလာတဖက်နဲ့တဖက်အလျှော့မပေးဘူးသူလည်းတိုက်ကိုလည်းတိုက်ဆိုရင်အဲ့ဒီရဲ့ပြဿနာကဘာမှမဟုတ်တော့ညာလဲတိတိလေးရနေအကြီးဖြစ်သွားတတ်တယ်တဲ့နော်အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်ပြဿနာတွေမကြီးအောင်အတိုက်ခိုက်တွေမကြီးသွားအောင်ဟလာအတိုက်ခိုက်ကိုဖြစ်နိုင်လို့ရှိရင်ဟလာတွေ့ဖီပြီးတော့ရှောင်တာပိုကောင်းပါလေမဟုတ်ရင်အချိန်ကုန်လူပတ်ငွေကုန်စိတ်ညစ်စရာတွေကုန်စိတ်ညစ်စရာတွေဖြစ်စသဖြင့်အဲ့လိုမျိုးမလိုလားအပ်တဲ့အခက်ခဲပြဿနာတွေတောက်လျှောက်ပေါ်လာတတ်တယ်အဲ့တော့အခြေအကျိစ္စမှာဆိုရင်စကားများတတ်တယ်အိမ်မိသားစုကိစ္စအလုပ်ကိစ္စအဲ့လိုကိစ္စတွေမှာစကားများတတ်တယ်ပေါ့နော်စကားများတတ်တယ်နားလည်မှုတွေလွဲတတ်တယ်အထင်မြင်ယူဆမှုတွေမတူဘူး꽌ပြနေတတ်တယ်အဲ့တော့တပတ်တာအတွင်းမှာဆိုလုပ်ငန်းသစ်စမယ်ဟုတ်လားကြီးပွားတိုးတက်ရေးအတွက်လုပ်မယ်ဆိုရင်လှုပ်ဆောင်သင့်တဲ့တပတ်တာဖြစ်တယ်ငွေကြီးကိစ္စဆိုလို့ရှိရင်ရစရာရှိတာပေးစရာရှိတာတွေကဟုတ်လားပေးဖို့အတွက်နောက်ကျနေတာရောက်သင့်တဲ့အချိန်မှာပတ်စံမရောက်လာတာဒါမျိုးလေးတွေကြန့်ကြာတာလေးတွေပေါ့နော်အနည်းငယ်ကြန့်ကြာတာလေးတွေဟုတ်လားဖြစ်တတ်တယ်လုပ်ငန်းသစ်စလို့ရတယ်အလားအလုတ်လျှောက်မယ်အလားအလုတ်ကိစ္စတွေဆောင်ရွက်ထူထောင်မယ်ဆိုရင်ကောင်းတယ်အဲ့တော့တပတ်တာအတွင်းမှာဆိုရင်ကြာသာပရိသတ်သမီးများအနေနဲ့ကဘယ်ကိစ္စမဆိုမြတ်မြတ်တာတာဆုံးဖြတ်လုတ်ကင်မယ်ဆိုရင်ကောင်းပါတယ်နော်အလားတစ်ဖက်သက်ဆန်ပြီးတော့လုတ်မယ်ဆိုရင်တော့မကောင်းဘူးမကောင်းတဲ့အပြင်ကံကောင်းနေတဲ့အနေထားကနေကံဆိုးတဲ့အနေထားကိုအလှည့်ပြောင်းကြာရောက်သွားနိုင်တယ်အဲ့တော့တပတ်တာမှာဆိုလို့ရှိရင်ဒီတမကကံနေပို့ပြီးတော့ကောင်းအောင်ကံနေပို့ပြီးတော့မြင့်အောင်ဆိုလို့ရှိရင်မှန်တစ်ချက်မှာကိုယ့်ရဲ့နာမည်လေးရေးအမှန်လေးချစ်ပြီးတော့အိမ်ဖျားစင်မှာထောင်ထားလိုက်ပါမှန်အဝိုင်းလေးတစ်ချက်မှာကိုယ့်ရဲ့နာမည်လေးရေးမယ်အမှန်လေးချစ်မယ်ဖျားစင်ရဲ့တောင်းတနေရာမှာထောင်ထားလိုက်မယ်ပေါ့နော်အဲ့တော့တပတ်တာအတွင်းမှာအကောင်းဆုံးပြုလုပ်တဲ့ရေရာတစ်ခုပါပဲနော်အတပတ်တာအတွင်းမှာဆိုလို့ရှိရင်ဟလာအကျိုးပေးတဲ့အကြောင်းဆိုလို့ရှိရင်ပန်းရောင်နော်အကျိုးပေးပါတယ်ပန်းရောင်အကျိုးပေးတယ်အဖြူရောင်အကျိုးပေးတယ်တပတ်တာအတွင်းမှာကံကောင်းစေတဲ့ကဏ္ဍသည်နှစ်ကဏ္ဍကံကောင်းစေတဲ့ကဏ္ဍဖြစ်ပါတယ်ကဒါကတော့ကျွန်တော်ကြာသာပရိသတ်သမီးများအတွက်ဟောကြားလမ်းညွှန်ခဲ့တဲ့ကံကြမ္မာဖြစ်ပါတယ်